ပြည်တွင်းကိုဝင်ရောက်လာတဲ့နိုင်ငံသားငွေအထူးသဖြင့်အမေရိကန်ဒေါ်လာကိုတရက်အတွင်းနိုင်ငံသားသုံးငွေများရောင်းဝယ်ဖောက်ကားသည့်လုပ်ငန်း AD လိုင်စင်ရပန်းတွေမှာပြန်ရောင်းမှုစစ်ကောင်စီရဲ့ဗဟိုဗန်ကဧပြီလ3ရက်နေ့ကအမိန့်ထုတ်ပြန်ခဲ့ပါတယ်ဒီဘကိုနိုင်ငံသားငွေ3မီတွင်းကုန်အတွက်ပေးချေတာဝန်ဆောင်မှုနဲ့အခြားစိတ်အတွက်ပေးချေတာပြည်ပရင်းနှီးမြှုပ်နှံမှုအတွက်လွှဲပြောင်းတာအမြတ်ဝေစုပေးပို့တာနဲ့ရင်းနှီးငွေပြန်ပို့တာပြည်ပချေးငွေနဲ့အတိုးတွေပြန်ဆက်တာအပြင်အသုံးစရိတ်တွေလွှဲပြောင်းမှုအလုံးနိုင်ငံသားသုံးငွေကြီးကြပ်မှုကော်မတီရဲ့ဖွင့်ပြုချက်ရယူရမယ်လို့အဲ့ဒီအမိန့်မှာဖော်ပြထားပါတယ်အဲ့ဒီအမိန့်မှာဧပြီလ3ရက်မတိုင်ခင်ဖွင့်လှစ်ထားတဲ့ငွေစည်းရင်းအလုံးပါအကျုံးဝင်တယ်လို့အမေရိကန်ဒေါ်လာကိုမြန်မာငွေ1850ကျပ်နဲ့ရောင်းချရမှာဖြစ်ပြီးဈေးနှုန်းအပြောင်းလဲရှိရင်ထပ်ပြီးတော့ညွှန်ကြားမယ်လို့ပြောထားပါတယ်။လက်ရှိစစ်ကောင်စီဗဟိုဗန်မှာဒေါ်လာပြတ်နေတဲ့အတွက်ဒီလိုအမိန့်ထုတ်လိုက်တာလို့လုံခြုံရေးအရအမိမဖော်လို့တဲ့ပြည်တွင်းစီးပွားရေးပညာရှင်တဦးကဝေဖန်ပါတယ်။အခုကတော့ရှင်းပြောတော့ဆိုရဒေါ်လာပြတ်လို့လုပ်တဲ့လက္ခဏာပဲ။ဆိုရလက်ထက်မှာဒေါ်လာငွေရတာငယ်နေတယ်ဆိုတဲ့အတိတ်ပဲကိုပါကိုပြနေတာပေါ့ဘောကတော့အဲ့လိုလုံးလိုက်တဲ့အတွက်ကြောင့်မို့လို့ဒေါ်လာကပိုးပြီးတော့ရှားပါမှာပေါ့ဒေါ်လာရောင်းနာဝယ်တာကိစ္စတွေကအမှန်ကိုသဘောမျိုးဖြစ်သွားမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ပမာကြောင့်တွေကတံမိုးပိုးပြီးတော့ကျဖို့ရှိတာပေါ့ပိုးဆိုးပဲရှိတာပေါ့ဒေါ်လာနဲ့တွင်းရတဲ့တွင်းကုန်ပစ္စည်းတွေကပိုးပြီးတော့ကျေပြတ်ဖို့ပဲရှိတာပေါ့ထိုင်းနယ်စပ်နဲ့တရုတ်နယ်စပ်ကတင်သွင်းနေတဲ့ပစ္စည်းတွေကတော့ထိုင်းဘတ်ငွေနဲ့တရုတ်ယွမ်ငွေကိုမြန်မာကျပ်နဲ့တိုက်ရိုက်လဲလှယ်ပေးချေနိုင်တာမို့ပုံမှန်အတိုင်းရှိနေနိုင်တယ်လို့လည်းသူကဆိုပါတယ်။ AD လိုင်စင်ရဘန်တွေအနေနဲ့နိုင်ငံသားကနေမြန်မာနိုင်ငံတဲကိုဝင်ရောက်လာမဲ့မိသည့်ကိစ္စနဲ့ပတ်သက်တဲ့အမေရိကန်ဒေါ်လာကိုမဆိုနိုင်ငံသားသုံးငွေကြီးကြပ်မှုကော်မတီကခွင့်ပြုထားတဲ့ပမာဏကလွဲလို့မြန်မာကျပ်ငွေအဖြစ်ပြောင်းလဲပေးရမှာဖြစ်ပြီးနိုင်ငံသားကိုတင်ပို့ရမယ့်ငွေကိုလည်းနိုင်ငံသားသုံးငွေကြီးကြပ်မှုကော်မတီကိုတင်ပြခွင့်ပြုချက်ရယူရမယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အမေရိကန်ဒေါ်လာ USD နဲ့လစာရနေတဲ့လုံခြုံရေးအရအမည်မဖော်လို့တဲ့ဝန်ထမ်းတဦးကတော့ဗန်နဲကိုဝင်လာတဲ့လစာငွေတွေထုတ်မရလွှဲမရဖြစ်ပြီးတော်တော်အဆင်မပြေဘူးလို့ RFA ကိုပြောပါတယ်။ဗန်နဲကပြောရဲဆိုတော့ CBN ညွှန်ကြားချက်အရဒေါ်လာ USD အကောင့်ကိုလွှဲလဲမလွှဲမပြေဘူး။ဟိုကအရက်နဲ့ထုတ်လို့မရဘူး။ကိုယ့်အကောင့်နေပြီးတော့တခြားအကောင့်ကိုဗန်လူလူချင်းလည်းမရဘူး။အမတူတဲ့ USD အကောင့်ကိုလည်းပြေးမလွှဲဘူးဆိုပြီးတော့ဟိုအထက်ကနေညွှန်ကြားရတာပေါ့နော်။နောက်ထပ်ညွှန်ကြားချက်တစ်စုံပြားမထုတ်မချင်းဒီ service ကိုဘာမှမပြီးပါနဲ့ဆိုပြီးတော့ဖုန်းနံပါတ်ပဲယူထားလိုက်တယ်။လိုရင်ဆက်ပြန်ပြီးဆက်ဆော်ပြီးပါမယ်ဆိုပြီးပြောတယ်။ mobile app အနေနဲ့ transfer လုပ်လို့မရတော့ဘူး။ကိုယ့်ရဲ့ account မှာရှိတဲ့ US dollar တွေကတကယ်မမြင်ရတယ်။ဘာမှလုပ်မရတော့ဘူး။မွဲသွားပြီ။အခုပတ်စံထပ်ဝင်တဲ့ဟာရှိတယ်။အဲ့ဒါလေကတော့ dollar နဲ့လုံးဝမဝင်တော့ဘူးနဲ့ automatic ကိုမြန်မာဝင်နေဖြစ်သွားပါခင်ဗျာ။တော်တော်အဆင်မပြေတဲ့ကိစ္စကြီးဖြစ်သွားတာ။အရင်က dollar 1000ရနေတဲ့သူဟာလက်ရှိပြန်ပပေါက်ဈေးနဲ့ဆိုရင်ကျပ်သိန်း200ရရှိရမှာဖြစ်ပေမဲ့အခုဗဟိုဘဏ်ရဲ့အမိန့်ကြောင့်ကျပ်185သိန်းပဲလျှော့ပြီးတော့ရမှာဖြစ်ပါတယ်။သင်းကုန်သမားတွေကိုဒေါ်လာအလုံးလောက်ပြန်ရောင်းပေးရင်73စီနဲ့73စီဈေးကျဆင်းလာနိုင်ပေမဲ့ဆန်စကွဲပြောင်းတဲ့ပဲထုတ်လုပ်တဲ့လုပ်ငန်းရှင်တွေအတွက်ကတော့ရေရှည်မှာထိခိုက်လာနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်ဒေါက်တာဆိုးထွန်းကပြောပါတယ်။ဒီ exporter အတွက်ကတော့လောလောဆယ်ပေါင်းလဲသွားတဲ့ငွေကြီးကြောင့်ပေါ့နော်။ရှိတဲ့ငွေတွေကို1850နဲ့ရောင်းသွားတော့ဒေါ်လာနဲ့နာမှုရှိတာပေါ့နော်။အကြမ်းင်းတော့ကအစရမှာရှိရတဲ့တော့ဆုံးရှုံးတယ်ဒေါ်လာကို200လောက်ဆုံးရှုံးသွားတာပေါ့နော်။နောက်ပိုင်းကျဒီငွေတွေကိုတကယ်လို့ importer တွေကိုရောင်းပေးမယ်လို့ကြားရတယ်ပေါ့။ဘယ်လိုရောင်းမယ်တော့မသိသေးဘူးပေါ့နော်။အဲလုံလောက်ရောင်းပေးမယ်ဆိုရင်တော့ခုနဆက်သုံးတွေစောင်းတွေဒါတွေကတော့ကြောက်ရနိုင်တဲ့လို့မြင်တယ်။ဒါပေမဲ့ရေရှည်မှာဘာဖြစ်မလဲဆိုရင်တော့ဆန်တို့၊ဇဝဲတို့၊ပြောင်းတို့၊ပဲတို့အဲလို့တဲ့လူလေသမားတွေကကြတော့သူတို့ရောင်းတဲ့ကုန်ပစ္စည်းတွေကိုသူကအေးချပြီးရောင်းမဲ့သဘောဖြစ်သွားတော့သူတို့ပြောကတော့ဒါထိခိုက်မှုတွေရှိနိုင်တယ်။ဒါပေမဲ့တလလောက်စောင့်ကြည့်ပြီးမှသာဘယ်လိုကောင်းကျိုးဆိုးကျိုးတွေဖြစ်လာမလဲဆိုတာကိုတိတိကျကျသိရမယ်လို့လည်းသူကဆိုပါတယ်။ဗဟိုဘဏ်ရဲ့ဒီအမိန့်ညွှန်ကြားချက်ဟာစစ်ကောင်စီလက်အောက်ခံဝန်ကြီးဌာနတွေရဲ့နိုင်ငံသားငွေစည်းရင်းတော့မပါဝင်ဘူးဆိုပြီးဧပြီလ5ရက်နေ့မှာထပ်မံထုတ်ပြန်ထားပါတယ်။ဗဟိုဘဏ်ရဲ့ဒီထုတ်ပြန်ချက်တွေနဲ့ပတ်သက်ပြီးပုံမူသိရှိနိုင်ဖို့ဗဟိုဘဏ်ရဲ့ငွေကြေးစီမံခန့်ခွဲမှုဌာနညွှန်ကြားရေးမှူးချုပ်ဦးအောင်ကျော်တန်းကို RFA ကမနေ့ကဆက်သွယ်မေးမြန်းတဲ့အခါအစည်းအဝေးလုပ်ပြီးမှသာဒီကိစ္စတွေကိုတိတိကျကျသိရမယ်လို့သာပြန်လည်ဖြေကြားပါတယ်ကျွန်တော်တို့ကဘူဘာခွဲဝင်တော့မှန်တယ်ဒါပေမဲ့အဲ့ဒါတွေကဟိုကျွန်တော်တို့စီးဝေးမစသေးဘူးပြအစည်းအဝေးမလုပ်သေးဘူးစီးဝေးလို့တဲ့ချိန်ကမသိမှာကျွန်တော်တို့လည်းအဲ့ဒါရှိတယ်နော်ပြီးခဲ့တဲ့2021အောက်တိုဘာလ3ရက်နေ့ကလည်းပြည်ပကိုပို့ကုန်အဖြစ်တင်ပို့ရောင်းချနေသူတွေရဲ့ပို့ကုန်ရငွေ
တနည်းအားဖြင့်အမေရိကန်ဒေါ်လာကိုတစ်လအတွင်းမိမိရဲ့ဘဏ်အကောင့်ဒါမှမဟုတ်ကုမ္ပဏီအကောင့်ထဲထည့်ဖို့နဲ့ AD license ရလုပ်ငန်းတွေနဲ့ AD license ရဘဏ်တွေကိုပြန်ရောင်းချဖို့အမိန့်ထုတ်ပြန်ခဲ့ပူပါလေအခုထပ်မံထုတ်ပြန်တဲ့ပြပငွေကြေးနဲ့ပတ်သက်တဲ့အမိန့်ဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဒုတိယအကြိမ်မြောက်တဆင့်ချင်းပိုတင်းကျပ်လာတဲ့သဘောလိုလဲဒေါ်လာပန်စင်အသုံးပြုသူတွေကပြောကြပါတယ်ဘဟုဗန်နဲ့ပတ်သက်တဲ့တည်ဆဲဥပဒေမှာဘဟုဗန်ဟာတီးခြားလွတ်လပ်ရမယ်လို့တရားဝင်ပြဋ္ဌာန်းထားပေမဲ့လက်တွေလှုပ်ဆောင်ချက်တွေကတော့စစ်ကောင်စီစိတ်ကြိုက်ခန့်အပ်ထားသူတွေပေါ်မှာပဲမူတည်နေတော့တယ်လို့လဲဥပဒေရေးရာကျွမ်းကျင်သူတရားလွှတ်တော်ရှေ့နေဦးခမောင်မြင့်ကသုံးသပ်ပါတယ်ဘဟုဗန်ဥပဒေရရတော့ဒီကြလွတ်လပ်တဲ့အဖွဲ့ကြီးပေါ့နော်တို့အဖွဲ့ကြီးရဲ့အမှုချုပ်ကရင်မခါဘူးဆိုတဲ့သဘောမျိုးလို့ပြန်ထမ်းတာတော့တိုးတော်လေးလေးဒီဘဟုဗန်ရဲ့တောင်းကြည့်တဲ့လူတွေကိုသူကခန့်မလဲဆိုတာကအဓိကကြားလို့တကယ်ဒီခန့်ထားတဲ့ဘဟုဗန်ဥက္ကဋ္ဌတို့ဒုက္ခပါဝင်ဆုံးဖြတ်ပေးတဲ့လူတွေကနတ်ကအနေနဲ့ဒီထဲခန့်ထားတဲ့လူတွေဆိုဥပဒေရဘယ်လိုပဲလွတ်လပ်တယ်ဆိုဆိုနတ်ကရဲ့အဆုံးဖြတ်နဲ့လက်ရှိကြားချက်အတိုင်းပဲသူဒီတိုင်းလုပ်တာပါပေါ့အဲ့တော့ဒီလိုအချိန်ကာလမျိုးမှာကျွန်တော်ဥပဒေမျိုးမျိုးဆိုတာကသုံးတာတော့ဖြစ်တယ်။2013ခုနှစ်ဇူလိုင်လ17ရက်နေ့ပြည်တော်စုတော်ကအတည်ပြုထုတ်ပြန်ထားတဲ့မြန်မာနိုင်ငံတော်ဗဟိုဗန်ဥပဒေပုံမှန်ခဏအရာဗဟိုဗန်ဟာမိမိရဲ့အဓိကရည်မှန်းချက်နဲ့ရည်ရွယ်ချက်တွေအောင်မြင်စေဖို့ဒီဥပဒေပါလုပ်ငန်းတာဝန်တွေကိုအကောင့်ထည့်ဖော်ရမှာမိမိကိုအနှင်းထားတဲ့လုပ်ပိုင်ခွင့်တွေကိုလွတ်လပ်စွာကျင့်သုံးဆောင်ရွက်နိုင်တယ်လို့ပါရှိပါတယ်။ဒါပေမဲ့အာဏာသိမ်းပြီးတဲ့နောက်မှာတော့ဗဟိုဗန်ဟာငွေကြေးဆိုင်ရာအမိန့်တွေကိုအမျိုးမျိုးပြောင်းလဲထုတ်ပြန်နေတာတွေ့ရတယ်လို့လဲစီးပွားရေးလုပ်ငန်းရှင်တွေစီးပွားရေးနဲ့ဥပဒေရေးရာပညာရှင်တွေကထောက်ပြဝေဖန်ပါတယ်။ဗဟိုဗန်ရဲ့ဒေါ်လာအမိန့်ကြောင့်ရန်ကုန်မှာရှိတဲ့ဂျပန်တန်ယုံနဲ့ဂျိုက်ကာအပါအဝင်ဂျပန်စီးပွားရေးလုပ်ငန်းတွေဆက်လုပ်ဖို့ခက်ခဲစေပြီးစိန်ခေါ်မှုတွေကိုရင်ဆိုင်နေရကြောင်းဒါကြောင့်မြန်မာနိုင်ငံသားရေးဝန်ကြီးဌာနနဲ့ဗဟိုဗန်ဥက္ကဋ္ဌထံစာရေးအကြောင်းကြားထားကြောင်းမြန်မာနိုင်ငံဆိုင်ရာဂျပန်တန်ယုံကပြည်ပလ၄ရက်နေ့ကတရားဝင်ထုတ်ပြန်ကြေညာခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒေါ်လာအများဆုံးအသုံးပြုနေတဲ့ရန်ကုန်မှာရှိတဲ့အမေရိကန်တန်ယုံကို RFA ကဒီကနေ့အီးမေးလ်ကတဆင့်စာရေးမေးမြန်းရာမှာတန်ယုံပြောရေးဆိုခွင့်ရှိသူမိုက်ဟာဂါကစစ်ဆိုးရရဲ့2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းပြီးတဲ့နောက်မှာလွဲချော်တဲ့စီမံခန့်ခွဲမှုတွေကမြန်မာနိုင်ငံရဲ့စီးပွားရေးနဲ့စီးပွားရေးဝန်ကျင်ကိုတိတိတတာထိခိုက်ပျက်စီးစေတယ်။ဗဟိုဗန်ရဲ့အစီအမံအသစ်တွေဟာမြမစီးပွားရေးကိုပိုပြီးတော့ကြာဆင်းစေမဲ့နောက်ဆုံးခြေလှမ်းဖြစ်တယ်လို့ပြန်လည်ဖြေကြားပါတယ်။ဒီလိုစီးပွားအသစ်တွေကြောင့်မြမနိုင်ငံကပို့ကုန်လုပ်ငန်းရှင်တွေဟာတိတာတဲ့ဆုံးရှုံးမှုတွေကိုရင်ဆိုင်ရပြီးကုန်စည်နှုန်းတွေလည်းမြင့်တက်လာနိုင်ကြောင်းတရားမဝင်ကုန်သွယ်မှုတွေကိုလည်းတိုးလာစေကြောင်းကျွမ်းကျင်သူတွေကသတိပေးထားတယ်လို့လည်းမိုက်ဟာဂါကထောက်ပြပါတယ်။ဒါဟာမြန်မာနိုင်ငံအတွက်ရေရှည်တည်တတ်မဲ့လမ်းကြောင်းမဟုတ်တာကြောင့်ဤနိုင်ဆွေးနွေးပြီးစီးမြင့်သစ်တွေကိုပြန်လည်သုံးသပ်တာဒါမှမဟုတ်ရုပ်သိမ်းတာတွေဖြစ်လာဖို့မျှော်လင့်တယ်လို့လည်းရန်ကုန်မြို့အမေရိကန်တန်ယုံပြောရေးဆိုခွင့်ရှိသူမိုက်ဟာဂါရဲ့အီးမေးလ်ကတဆင့်ပြန်လည်ဖြေကြားချက်မှာဖော်ပြထားပါတယ်။ဗဟုဗန်ဟာပြီးခဲ့တဲ့2021ဖေဖော်ဝါရီလကစလို့မြန်မာကျပ်ငွေတန်ဖိုးကိုထိန်းဖို့ဆိုပြီးအမေရိကန်ဒေါ်လာကိုတောက်လျှောက်ထုတ်ရောင်းနေတာကြောင့်လက်ကျန်အရန်ငွေပမာဏကိုထိန်းချင်တာကြောင့်အခုလိုလောက်တာဖြစ်နိုင်တယ်လို့လဲစီးပွားရေးကျွမ်းကျင်သူတွေကထပ်မံပါတယ်ဒေါ်လာနေရာမှာတရုတ်ယွမ်ငွေနဲ့အစားထိုးချင်တာကလည်းအကြောင်းရင်းတစ်ရပ်ဖြစ်နိုင်တယ်လို့သူတို့ကဆိုကြပါတယ်ကျွန်မအေးအေးမော်မှာနော်ဝေးနိုင်ငံအော့စလိုမြို့ကနေသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်